ထောင်းငါးရာ၆၅နှစ်မြန်မာတက္ကရာ၁၃၈၃ခုနှစ်ခရစ်နှစ်၃ရက်၆လနှစ်ထောင်၂၀တိကြာတာပရိနေရန်ကုန်တိုင်းဒဂုံမြို့တည်တောင်ပိုင်းမြို့နေအမတ်တရာ၄ရက်ကွယ်ရှေဝဝင်းကျောင်းမဟုတ်ဘဒနာဓမ္မရေးသားကြီးတွင်မိမိတို့တက်ဆွန်းသမျှ သာသနာပြုကုသိုလ်များပြုလုပ်စီဘူးပူဇော်ကြသည်အလှူဒါန်ရေကအလှူဒါန်ရေကမှမိသားစုပေါင်းတော်တော်ကောင်းများကတော့ဝေလွန်နေဆာရောက်ခဲ့သောအနန္တဂိုင်းဝင်ဂျေဇုရှင်ဖခင်ကြီးဦးဖေးတင်အနန္တဂိုင်းဝင်ဂျေဇုရှင်မိခင်ကြီးတော်မြတ်ရင်တို့အားအထူးယေရှုရွေသာသနာဒါယိကမာဤတော်ခင်ခင်ဝင်နင်း ဤမမိသားတစုဆွေတော်မျိုးတို့အပေါင်းတော်တော်ကောင်းတို့မှဆက်ကလှူဒန်းပူဇော်ကြသည်ရှောဝင်းကြောင့်မဟုတ်ဘဒနာဓမ္မရည်သားဤတွင်မှာဆွမ်းလိုအပ်တဲ့ယက်ကလေးတွေကိုလိုအပ်တဲ့ကွက်လက်ကလေးကိုဖြည့်စည်းတဲ့အနေနဲ့ရှောက်ထားလှူဒန်းသည့်ဒီကနေ့အာယုံဆွမ်းအာယုံချိုးပွဲနေဆွမ်းနေချိုးပွဲရည်မှန်းပြီးတော့ဆက်ကလှူဒန်းနေ အလှူတော်မင်္ဂလာဖြစ်ပါတယ်။ယနေ့အလှူရှင်အလှူမမိသားစုပေါင်းတော်ကောင်းတွေကတော့ဖြင့်လှဆင်းလှဆင်းစံခေပွဲဘောဇဉ်အတွက်လည်းပဲလှဆင်းလှဆင်းအပ်တဲ့ယက်ကလေးကိုဆက်ကလှူဒန်းပူဇော်ခြင်းရှင်ဝဝင်းကြောင့်ကုသိုလ်ပြည့်စေခန်းကြီးအတွက်လည်းပဲလှဆင်းလှဆင်းတလလျင်တသိန်းကျပ်ဆက်ကလှူဒန်းခြင်း online တရားအလှူတော်အတွက်လည်းပဲလှဆင်းဆက်ကလှူဒန်းခြင်းအစရှိသောကုသိုလ်ကောင်းမှုတို့ကို ပြုလုပ်နေကြသည်သာသနာဓာယိကမာယီဒေါခင်ခင်ဝင်းနှင့်သာသနာဓာယိကမာယီဒေါတင်ကြီးတို့ညီမတစုအလှူရှင်အလှူမမိသားစုတွေကဆက်ကလှူဒန်းပူဇော်တဲ့အလှူတော်မင်္ဂလာပွဲကြီးဖြစ်ပါတယ်ရှင်ဝင်းကျောင်းတိုက်ကြီးကသာမဟုတ်မကပဲရှင်မြင့်မို့တသာသနာလုံးကိုထောက်ပံ့နေကြတဲ့သာသနာဓာယိကမာယီဒေါခင်ခင်ဝင်းနှင့်ညီမတစု လူရှင်လူမမိသားစုပေါင်းတော်ကောင်းတို့ရဲ့ဒီကနေ့ထာဝရကုသိုလ်အလှူတော်မင်္ဂလာပွဲကြီးဖြစ်ပါတယ်။ဒါကြောင့်သာသနာဓာယိကမာယီဒေါခင်ခင်ဝင်းနဲ့ဣတိယာဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေအားလုံးတို့အားအနုမောဒနာတရားလေးတူတူဟောပါမယ်။တသန္တရာလုံးအတွက်တရားတစ်ပုဒ်တရားတော်တသန္တရာအတွက် ဟောမေတရားတဘုတ်ပါပဲဒီကနေ့ဓမ္မကြီးဒေါခင်ခင်ဝင်းနဲ့ညီမတွေဣတိယဒေသနာကိုနာယူကြည်ညိုနေကြတဲ့ဓမ္မမိတ်ဆွေတရားနာပရိသတ်တွေဒီကနေ့ဟောမေတရားကတသန္တရာအတွက်တရားတဘုတ်ပါဒီကနေ့တည့်ရက်ထဲအတွက်ဟောမေတရားလည်းမဟုတ်ဘူးဓဂမကြီးတဘောဝလုံးစာအတွက်ဟောမေတရားလည်းမဟုတ်ဘူး တသန္တရာလုံးအတွက်လိုင်းနာကျင့်သုံးရမှာဒီကိုဟောမဲ့တရားဆိုတော့ဓဂမကြီးနာကြည်ကြီးနဲ့ထောင်မှပို့ပြီးတော့ကောင်းမယ်လို့ဒီလိုမှတ်ရမှာပေါ့နော်။အေးအဲ့ဒီတော့နာကြည်ကြီးနဲ့ထောင်ရမယ်တဲ့။နာကြည်ကြီးနဲ့ထောင်ဆိုတဲ့နေရာမှလဲဦးဇင်းမြားဟောနေကြပြောနေကြစကားလိုပါပဲ။စကားကြေတော့နားငယ်တဲ့မှာမဆန့်ဘူးတဲ့။ စကားကကြည်လွန်နေစကားကကြဲလွန်နေဆိုရင်နားကငယ်နေတဲ့ခါမှလည်းပဲမဆန့်မှုဖြစ်တတ်တယ်စကားကြဲတော့နားငယ်ထဲမှာမဆန့်ဘူးစကားငယ်တော့နားကြဲထဲမှာမလောက်ဘူးတဲ့စကားကငယ်ပြီးတော့နားယူတဲ့ပုဂ္ဂိုလ်ရဲ့နားကကြဲနေရင်ဘုသူဒ္ဓတွေများနေရင်လည်းဒီစကားလုံးလေးဟာမပြောပါလောက်ဘူးဖြစ်တတ်တယ် အဲ့တော့ဦးဇင်းမြားဟောတဲ့တရားကငယ်နေတဲ့ဓဂမကြီးကျင့်ကြံကြိုးကိုပွားများအားထုတ်တဲ့တရားတွေကအများကြီးအားကောင်းနေတယ်ဆိုရင်ဟောတဲ့တရားလေးဟာသိပ်ပြီးတော့မထူးဆန်းတယ်လို့ဖြစ်တတ်တယ်။ဓဂမကြီးကျင့်ကြံကြိုးကိုပွားများအားထုတ်ထားတဲ့တရားတွေအားကောင်းပြီးတော့ဟောတဲ့တရားကအားနေနေရင်လည်းပဲဓဂမကြီးအတွက်မထူးဆန်းမှုဖြစ်တတ်တယ်လို့ဦးဇင်းမြားဟောတဲ့တရားကအယံမြင်လုံးပြီးတော့
Dagama yiye na yu jinyo muga. Ane doyen lebe achese de mami pshita de. Era leko tadi ta biro digine seya daga. Tadana dayi kama yi. Yahan dayi kama yi. Paya dayi kama yi. Chao dayi kama yi. Shumyemo tadadana lo atwe. Thaupan nire. Shumyemo tadadana lo ngu thaupan yara gu piti pshini. Tadana dayi kama yi pshini. Ti twe chao. Ti diya li ne piyan biro jizu sade lo malay pa. Tegamai achenye akhaga nage vure teya va. Atuzan teya ro mahoba hu. Ajang digini teya gu. Tegamai amaya sijin lo lo. Tegamai ne tegwa teya nani jare tema miswi teya nabarita dui adwe. Along ema tema gu uzemya gale sirena dara teya ri shima tha biro. Tadi jiji tha sijin lo lo. Tadandara adwe teya rebo uso biro. Ta daya nam me le ko di lu pe lai da phit par de di daya ha tatandara long lai na jin thong mo phit de di kini tiyet the le ma hoh bu dagama yi di bwa tatat the le ma hoh bu dagama yi di tandara yi ma jin le ni da mya di daya ko lai na jin thong ya me di tandara yi ma jin le ni da mya di daya ne lut lu ko ma ya bu so de daya ko di kini jesus sat pi lo ho cha pe ba me a lo Shumye mo tadadana loong u thaupan nire dhagama yi soro. Shumye mo tadadana loong a siyaro phiya miya ye koza uze nga lebe jizu sa teya hore soyen lebe ma me mathe mabu. Dajang didi ane padde biro miya swa phiya shin kuro miya ji lete do kharo nga. Anata binta ti ji padde niri kodala menyi sura shibare. Padde niri kodala menyi. Ero badi niri kodala menyi ka ni biro miya swa phya shin goro miya ji ko shau thara. Ati nukho bandi eko dhammo yo ubo ati tamari kisha deita di. Deita dhammi kensi wa atan tambarai kensa di. Ati nukho bandi eko dhammo Yo ubo ati tamari kisha deita di. Deita dhammi kensi wa atan tambarai kensa di. Pandi miya swabhaya. Ati nukho pandi. Iko dhammo. Iko tabhado dhammo. Yo dhammo ajendiya di. Data dam we can see what atom bisopan achu see wa go lagong tambara yi kensa atan. Noun temalon achu see wa go lagong tandara achu see wa go lagong. Ubo nabagondo ati achu diaru go tamari kisha. Then you wait data di divabe e. Though dam mo to diam you di ati nu ko shiba the lo miaswa paya. Oh, no, Jimaro Mudom Yaswa Pia. They are demurebe, Pia Davido, they are Zagagali, Teconebe, demurebe, na you, Jinu Jemare, Lina, Jendon Yemare, Yaswa Pia. Do a they are demurebe, Najena, no? They are got devoted Najena, demure Najena, Tecone Najena, Badu Najena, let me do, but the Nedi Kodala Mini, no? But then it called the lamiga, deaga, demurebe najena, deconebe najena, devotees or any yama, decone ne be and do deconebe najenebo. Eri najene deaga leve, najena garo, deconebe na ujemare. Tabi melo, data dami can see what attend a cook biso bam, boa ye devoa lone leve, a Jewish jemare, miaswapia. Dambara ye can sa attend. Temalon Bawari, look for it, Tatandara lone be a Jewishi gemare, Miaswapia Ubo, Biso Ban, Temalon, Nadando, Bawari, Mapia, Davido Ubo, Biso Ban, Temalon, Nadando, Ati, a Judiadu Biso Ban, Temalon, Nadando, a Judiadi, Ma, a Jewishi, nine day Takuri, though Dea Sura, Shiva, the Lam, Miaswapia. Padiniri kodala minyi asaga leji. Sande zine seide gaon sudrube no.
sa asaga le alonji jiara asaji ro tu ga apin le be ji han tu de patini rigodala min ya ero apin ga le ji han tu de ba chang le so ro tu ha taya ga dabou the be na jin de de da be me lo di bwa yi dabwa long atwe le be a ju shi jin de naung tan tara lo pyo lai do နောက်မှာကျင့်တဲ့ဘဝတွေအားလုံးကိုတန်တရာတလျှောက်လုံးမှာအကျိုးရှိမဲ့တရားတပုတ်ကိုပဲသူနာကျင်တာလောဘကြီးလိုက်တဲ့ပတ္တိနီကောသလမင်းကြီးနော်နာကျင်တဲ့တရားကလည်းတပုတ်ထဲဒါပေမဲ့လို့အကျိုးရှိရမှာကတော့ဒီဘဝကောနောက်ဘဝတွေနောက်ဘဝဘယ်နှဘဝရှိရှိတန်တရာလုံးအကျိုးရှိမဲ့တရားတဲ့အဲဒီလိုပြေစုံပန်တမလုံးနှစ်တန်သောဘဝတွေမှာအကျိုးရှိပြီးတော့တပုတ်ထဲနဲ့ပြည့်စုံတဲ့တရားဆိုတာရှိပါသလားမြတ
ဒီကမြန်ထိခိုက်သွားရင်တော့ဖြင့်ဥစဉ်များတာအဲအဲ့တော့တောင်းမှန်နေပဲပြောရမှာပေါ့ဗျာအဲ့တော့သူဟာလောဘဘလောက်ကြီးတယ်လဲဆိုတော့တရားကဘယ်နှပုတ်နာကျင်တာတပုတ်ထဲနာကျင်တာအကျိုးရှိကျင်တာကတသန္တရာလို့ဒီဘဝကြီးရောဒီတရားထဲမဟုတ်ဘူးဒီဘဝကြီးရောနောက်ဘဝတွေနောက်နောက်ဘဝတွေဘယ်နှဘဝတွေရှိရှိတသန္တရာလုံးအကျိုးရှိမဲ့တရား တဘုတ်သေးပဲနာကျင်ပါတယ်မြတ်စွာဘုရားအဲ့လိုတရားမျိုးများရှိပါသလားမြတ်စွာဘုရားဆိုတော့မြတ်စွာဘုရားကလည်းအမေးရှိလိုက်တာအာတိခောမဟာရာဇဤကောတံမောယောဥဘောအတ္တိတမရိကိစ္ဆာတိတတိဒိဋ္ဌာတံမိခင်စေဝအတံတမရာဤကင်းစာတိရှိတာဘောတရှိတာဘောမင်းကြီးတကားတော့မင်းကြီးရှိတာဘောတဲ့တရားတဘုတ်သေးနဲ့ တသန္တရာလုံးအကျိုးရှိမဲ့တရားဆိုတာရှိတာပေါ့တကားတော့မင်းကြီးဆိုတော့ကတမောနုခောဗန္ဒီဤကောတံမောဥဘောအတ္တိတမရိကိစ္ဆာဒိဋ္ဌိဒိဋ္ဌာတံမိခင်စေဝအတံတမရာဤကင်းစာတိတရားတဘုတ်ထဲနဲ့တသန္တရာလုံးအကျိုးရှိမဲ့တရားဆိုတာအဲ့ဒါဘယ်တရားပါလဲမြတ်စွာဘုရားဆိုတော့အဘမတော်ခောမဟာရာဇာဤကောတံမောဥဘောအတ္တိတမရိကိစ္ဆာဒိဋ္ဌိဒိဋ္ဌာတံမိခင်စေဝအတံတမရာဤကင်းစာတိ တရားတဘုတ်သေးနဲ့တရားတဘုတ်သေးကိုလိုက်နာကျင့်သုံးယုံနဲ့တသန္တရာလုံးကိစ္စပြီးမဲ့တရားဆိုတာအပမာဒတရားပါပဲ။ကဲအဲ့ဒီအပမာဒတရားကိုသာလိုက်နာကျင့်သုံးမယ်ဆိုရင်ဒီဘဝလဲအကျိုးရှိမယ်။နောက်နောင်ဘဝတွေဘလောက်ပဲရှိရှိတသန္တရာလုံးလဲအကျိုးရှိမယ်။ဒီဘဝကောနောက်နောင်ဘဝတွေကောတသန္တရာလုံးအကျိုးရှိမယ်တရားဆိုတာဘာတရားလဲဆိုရင် အပ္ပမာဒတရားပါတရားတွေလေအေအပ္ပမာဒတရားပမာဒဆိုတာကမေတာအပ္ပမာဒဆိုတာမမေတာဒီဘဝလဲအကျိုးရှိခြင်းနဲ့နောက်ဘဝလဲအကျိုးရှိခြင်းနဲ့ဟိုးနောက်နောက်ဘဝတွေလဲအကျိုးရှိခြင်းနဲ့ဆိုရင်တော့ဒကမာကြီးမမေ့နဲ့အေဒကမာကြီးမမေ့နဲ့မေ့လို့ဟိုနေ့ကစေးုံမှာလဲသွားတာနော် အဲ့ဒါမေ့ရင်မလဲဘူးမေ့ရင်မလဲဘူးမေ့လို့လဲသွားတာနော်ဒီမကြီးအဲအဲ့ဒါကြောင့်မမေ့နဲ့တဲ့အဲ့တော့ဘယ်ဘယ်သွားသွားမမေ့နဲ့တတိထားဘာပဲစားစားမမေ့နဲ့တတိထားဘာပဲလှုပ်လှုပ်မမေ့နဲ့တတိထားစားရင်လည်းမမေ့နဲ့တတိထား အတဲ့တလားမတဲ့ဘူးလားစာသင်တလားမစာဘူးလားဆိုတာစားတဲ့ခါမှာလဲပဲဓမ္မကြီးတတိမထားရမှာလားထားရမှာလားတတိထားမှာပါဗျာတတိထားရမှာတဲ့ဓမ္မကြီးတွေကအသက်အရွယ်လဲရလာပြီအသက်အရွယ်ရရမရရတတိကတော့ထားရမှာပဲနော်ဥစဉ်များလဲတတိထားရမှာဥစဉ်များတတိမထားရင်ဥစဉ်များခံရမှာဓမ္မကြီးတွေတတိမထားရင်ဓမ္မကြီးတွေခံရမှာပဲနော်အစာနဲ့ပတ်သက်ရင်လဲတတိထားရမှာပဲ သွားတဲ့လာတဲ့ခါမှာလဲပဲတတိထားရမယ်ဗျအခုချိန်မှာဆိုရင်ပို့တတိထားမှာနော်အဲသွားတဲ့ခါမှာလဲတတိထားရမယ်နေတဲ့ထိုင်တဲ့ခါမှာလဲတတိထားရမယ်တဲ့
Ero dike dika dika la ji suraga tumya agubu kheyin twa bi no e ero kwa go go ja ya ma so ko nai ne won gali ne tadi gali tha ero tadi le lo ma phit pho ga alon ye ji de tadi gali de che lut dan ne ero andare alon imadan ma alon imadan ma andare mya de lo dilo byo wa ma bo no အဲ့တော့တချက်မှရင်တသက်သွားဆိုသလိုပဲအဲ့တော့အစမတော်တလုံးအသွားမတော်တလှန်ခံကောင်းလို့ဒီကမာကြီးအဲ့နေ့ကသိပြီးတော့တော်သေးတာပေါ့နော်အေးတတိကလေးတစ်ချက်လွတ်သွားလိုက်တာနဲ့ခါရဲအမှတ်တမဲ့လေးကိုဒီလိုဖြစ်သွားတာတဲ့အဲ့ဒီတော့အမြဲတမ်းတတိထားရမယ်အဲ့တော့အစစအရာရာတတိထားရမယ်အပမာဒမမေးနဲ့ဒီလိုပြောတာနော်တမန်ပါဗျာအဲ့တော့အပမာဒမမေးနဲ့ ဒါကတော့ပြင်တော့ဂီကိစ္စမှန်သမျှလောကီလောကဤတဲ့မှာနေထိုင်တဲ့ခါမှစတဲ့ခါမှလည်းမမေ့နဲ့သွားတဲ့ခါမှလည်းမမေ့နဲ့မမေ့နဲ့ဒါလောကဝတ္တရားလောကကြီးတဲ့မှာနေတဲ့ခါမှနေထိုင်ကျင့်သုံးနိုင်နာရမယ့်တရားတွေတဲ့ဒါရင်ပဲလားဆိုတော့မြတ်စွာဘုရားကဒီလောက်တင်ပဲကမလဲတဂမာဤတရားအလုပ်တွေကိုကြိုးစားပြီးတော့အားထုတ်တဲ့ခါမှလည်းပဲလောကုတ္တရာကုသိုလ်တရားတွေနဲ့ပတ်သက်လို့လည်းပဲမမေ့ပါနဲ
ထွက်လီကိုတတိထားပြီးတော့ဝင်လီကလေးဖြစ်တိုင်းလဲပဲတဂမာကြီးမမေ့ပါနဲ့ထွက်လီကလေးဖြစ်တိုင်းလဲပဲမမေ့ပါနဲ့ဝင်လီကလေးဖြစ်တိုင်းလဲမမေ့ပါနဲ့ဝင်လီကလေးပြတ်တိုင်းလဲပဲမမေ့ပါနဲ့ထွက်လီကလေးဖြစ်တိုင်းလဲပဲမမေ့ပါနဲ့ထွက်လီကလေးပြတ်တိုင်းလဲမမေ့ပါနဲ့အတ္တနိုင်ဆုံးနာတိုင်းလဲပဲမမေ့ပါနဲ့တတိကလေးနဲ့ရှုမှတ်နေရမယ်ကျင်တိုင်းလဲပဲမမေ့ပါနဲ့တတိ
Erilo the dita, biro, abamara diari, lega in ta, biro, da, shuma, boamia, atome, suin. Wenlin at twelve, shoo shoo, bore, I only go away, shoo shoo, a shugan with the water, biro, shunyan, lying, eri diari, alonga, a mieren, shinirala, shibiro, pianirala. Erilo, shibiro, piacini, the water diago, mien boya, adwejaro, abamada, mami ne. The dita waria saibiro, shumaya me. Erilo the dita waria saibiro, the shuma me swim, shibiro, yesi nira, soro, mielula, mamielula. Mamiera di neisa la anesa la. Anesa diari, manemia, yesida de the wadia, shi di adwejang, dukala, dokala. Eri doka diari, along, jona de kama, majonia mabusulu, yamala. Erilu, Majonia Mabu, Solo, Miyabu, do the Bawa, dying Joe, do the Bawa, dying so Nira, the Pitchin the Rope, Ship, Pitchin the Rope, Biro, Nira, the Bine Lula, Ma Bine Lula, Adala, and Adala, Mamiera Agaliga, Badule, and Nesa, Senior Agaliga, Doka, Asumea, Goma Bine, Go Bubian, and Rope, Bubian, Lu, Mayara Liga. Anada, so biro, didi yari go degamayi sinyen bo, shumma bo, boamya ato bo, mamivane. Eri luda juza biro, shumma boamya ato doame, so in apshidabo ne apyadabo di go, bai mai nai nai, mamiya mala, miya mala. Miya doa bi so in apshibya ka bade sa. Miya ne nyanga. Dira ga. Naukana malara ga Niroda desago, Yemma, you name boya, adwe, mami ne Tazwe abamara diaha, logi, adwe, leve, alone in Madame Mago, a juji mare, and a ready kin, I ne, yanswe, shin, I ne. Logo dra diaru diamia diabo, leve, alone in Madame Mago, tambu jire, I. Abamara dialigo, the dita, biro, abamara dialigo, lega in tabiro, juza, buamia, atoyen, logi, a jule, bide, logo dra, a jule, bide. Logine be male, and a dedicin, yanzuri, shembiro, jushime, logo dra, maleve, diaru diamia, diabi, doka, kade, a gong ye, nine.
ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒီအပ္ပမရာတရားဆိုတာဘာနဲ့တူးတလဲလို့မေးရင်စင်ချီယာနဲ့တူတယ်တဲ့။ဘာချီယာလဲဒီမကြီး။စင်ချီယာဆိုတော့ဂုံနေတတ္တဝါတွေအားလုံးနဲ့မှာဂုံနေတတ္တဝါတွေအားလုံးရဲ့ချီယာတွေအားလုံးဟာတကယ်နှိုင်းရှင်ကြည့်ရင်စင်ချီယာလောက်ကြီးတဲ့ချီယာရှိပါမလား? အေးမရှိဘူးလို့ပြောရမယ်စင်ချီယာဟာအကြီးဆုံးပဲကျန်တဲ့ချီယာတွေအားလုံးဟာစင်ချီယာတဲ့အကုန်ဝင်းကုန်တော့တာပဲအဲ့ဒီဥပမာကဲ့သို့ဒကမာကြီးတို့ဦးဇင်းတို့ညာကြားနေတဲ့တရားတွေဟာဤကေအဖြင့်၅ပြည့်တကအဖြင့်သုံးပုံဓမ္မခန္ဓာအဖြင့်၈သောင်း၄တောင်ဘလောက်ပဲများများတော့ကောင်းများကြီးအဲ့ဒီတရားတွေအားလုံးဟာဓမ္မခန္ဓာပေါင်း၈သောင်း၄တောင်အားလုံးဟာအပ္ပမရာတရားတဲ့အကုန်ဝင်းကုန်တာ အဲ့တော့ဒကမာကြီးတို့ဦးဇင်းတို့လိုင်းနာကျင်သုံးရမယ်တရားတွေအားလုံးဟာအပ္ပမရာတရားတဲ့အကုန်ဝင်းကုန်တာဆိုတော့အပ္ပမရာတရားလေးသာလက်ကင်ထားရင်တရားအားလုံးကအကုန်လုံးကျင့်ကြံကြိုးကိုပွားများအထောက်ပြီးသားဖြစ်ကုန်ပြီ။ဒါကြောင့်အလွန်အမတန်မှကြီးတဲ့အလွန်အမတန်မှကိုအကျိုးကြီးမားတဲ့အပ္ပမရာတရားပဲ။အဲ့ဒီအပ္ပမရာတရားလေးကိုသာလက်ကင်ထားရင်ပိဿုပ္ပံမှာလည်းငြိမ်းချမ်းပဲ၊နောင်တမလွန်မှာလည်
yinjan nainde deya ha decha deya la abamara deya la. Dajam yaswabiyashin guromyaji galebe perinivan sanam buganima. Handa dani bhikkhu amandeya mi hovaya dhamma dhinkhara abhamma dina dhamma dita. Cheta yehando. Edo ngabhiyan le alo emma dhamma bhiman nevi. Then she thought of good now so maja zia she daddy ngabhiya ajideji majage ome lili nene majage ome then she thought of natong ya gong lo so biro. Yaswabhiya shinkurum yaji brinivan sangani ajiji zong zagagali. But in even Sangani Majagere Zaga Dita Yiji Zaga Mashiro Wu a Yiji Zong Zagagali Dekom Majagere Abama Dina Tamba Dita Ero Waya Dama Denkara Abama Dina Din Abama Dina Tamba Dita Denkara Diari Along of Yesida De the Vodia Shide Den Chidaro Mamijane Eri Denkara Diari Along of Yesida De the Vodia Shide Mamijane the Digirine than Nija Viro So Biro Miasabiaha Degego Lili Nene Ayidiji Majagera Le Mamibu Majagera E Daja Akulebe Degamai Dokin Ken Wen Unima Dedui Idea did not go now, you genu nijare, dama, miss with Diana, breathed that we are lonely, Uzemiaga. Tabawaza, horrid, diam, ho, dead than the ra, lonza, holiday, dea, debo, chilo, digging it, dea, wood, dead than the ra, adwe, dea, debo, dilulin, and medalite, and all. E, didiale, go now, you genu be the chinga sabi, or the gumai, dog, king, king, wing, no, ni matter with ne. Idea did not go, Zeta, Gigi, Lenin, Nayu, Ginu, Nijare, Tama, Miss Vitia, Nabri, that we allo. Abamara diari go lega in ta, Biro. Andre Manemia, King, Yenzo, Manemia, Shimbi. Now Zon Doka, Kade, Akonia, Mamshede, Nebango, Yam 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 of Yunai, Jadi. Tadandra, Adwe, Titan, Etea, Devo, she online, Jendo, Nayadi. O go to Bogum Yam Yam, Shija, Vasilo, Sana, Buyim. Abama dina mami maleo mabo madan tadando abamara tadidi apshin. Damba di ta kuzi kunga bizo nainya vazi gong tadidi.